သူကကောင်းကျင်လဲကောင်းတယ်အပြီးရင်တော့ကြာမကောင်းတော့မမှန်တော့ပဲနဲ့တော်တော်ကိုလေးသွားပြီးတခါကြီးရက်သွားဆက်ကအဲ့လိုဖြစ်သွားတယ်အဲ့ဒါကျွန်တော်ဒါမဲ့ကျွန်တော်စနိုးရတဲ့အချိန်မှာတော့ဘာဖြစ်လဲဆိုတော့ပန့်တန်ရဲ့ဟာလာအတန်ချမ်းချမ်းထွက်လာတာကကျွန်တော်နောက်တစ်ထပ်မနိုးရဲလောက်ဖြစ်တယ်ဟုတ်ကဲ့ပါကိုဒီကျွန်တော်တို့ဒီရှေ့ရဒီဆွေးနွေးထားတဲ့အချက်တွေအပြင်နောက်ထပ် hydraulic system နဲ့ပတ်သက်ပြီးပေါ့နော်ဒီအကိုကြုံတွေ့ခဲ့တဲ့ဟာတွေပြီးလို့ရှိရင်ဒီကျွန်တော်တို့ဖြည့်ရှင်းခဲ့ရတဲ့ပြဿနာလေးတွေကိုတစ်ချက်ပြန်ပြီး sharing လုပ်ပေးပါဦးခင်ဗျဟုတ်ကောမဆိုကျွန်တော်တို့ဟို hydraulic system နဲ့ပတ်သက်တာဆိုတော့ဒီကတော့ကျွန်တော်တို့ဒီဟိုပေါ့ maintenance လေးပေါ့နော်အဲ့ဒါလေးကိုအခြေခံပြီးတော့ပဲပြောသွားခြင်းတယ်ဗျာအဓိကလည်းအဲ့ဒါအသက်သွေးကြောဖြစ်နေတာဟုတ်ကျွန်တော်စရန်နဲ့ပတ်သက်တာအဲ့တော့ဘာဖြစ်လဲဆိုတော့ကျွန်တော်တို့ကဒီတစ်ချက်ပေါ့နော်ကျွန်တော်တို့ရဲ့လုပ်ငန်းရှင် customer ကြီးများပေါ့နော် machine owner များအနေနဲ့ဒီဟိုစီးပွားရေးကလည်းအကုန်လုံးကသဘောပေါက်ထားပြီးသားဖြစ်မှာပါကျွန်တော်တို့ကဒီတချို့တော့ဟို machine owner ကြီးကြောက်လဲဟိုဒါလေးတွေဟိုနည်းနည်းလိုအပ်တာလေးလည်းရှိမယ်လို့တူပါတယ်အထားပါတော့အဲ့တော့ကျွန်တော်တို့ဒီစက်ရန်များကအသုံးပြုပြီးဆိုလို့ရှိရင်တချို့လုပ်ငန်းရှင်များကမိမိရဲ့စက်ပဲပေါ့မိမိရဲ့စက်ကိုပဲအသုံးပြုတာပါပဲဆိုပြီးမှတော့ဘာဖြစ်လဲဆိုတော့ဒီဟာနဲ့ပတ်သက်တဲ့ဥစ္စာကိုဥပမာဆိုကြပါစို့ကျွန်တော်တို့ကဒီကိုယ့်ရဲ့လုပ်ငန်းအတွက်စက်တစ်စီးငါးသုံးမယ်ဆိုလို့ရှိရင်ဂျူတီကဘယ်လောက်လဲဟုတ်ကဲ့ဟုတ်လားသူ့ရဲ့ဥစ္စာပေါ့ပြည့်ချရမယ့်ဥစ္စာဘယ်လောက်လဲဆိုတာလေးကိုကျွန်တော်တို့ရှိတယ်အဲ့တော့တကယ်လို့ဒါကိုယ့်စက်ပိုင်မဟုတ်ရင်ဒါငါးသုံးရတာပေါ့ဗျာဟုတ်ကဲ့အဲ့တော့ပြောချင်တာကအခုကိုယ့်စက်ပိုင်ဖြစ်နေတော့လဲပဲပေါ့ကိုယ့်လုပ်ငန်းအတွက်300ပြီဆိုရင်သူ့ကိုဟာလာကျွန်တော်နှုံးတစ်ခုလေးနဲ့တော့သူ့ကိုဂျူတီကြီးပေးရတယ်ဆိုတာလေးသတ်မှတ်ပြီးတော့အဲ့ဒီဂျူတီကြီးငွေပေါ့ဒီစက်ရန်တွေကသူအလုံးလို့ရှာထားတဲ့ငွေလေးကိုတီးတဲ့အနေနဲ့သူ့ရဲ့ဟာလာပြုတ်ပြမုံမဲ့ထင်းသေးစိတ်လေးအနေနဲ့ဖယ်ထားလိုက်ရင်မကောင်းပြီဘူးလားဗျာအဲ့ဒါလေးကတော့ဒါလုပ်ငန်းရှင်များတော့ကျွန်တော်တို့ပို့ပြီးတက်ပြီးနားလေတဲ့အတွက်ရှိမှာပါပဲရှိမှာပဲတချို့ကြောင့်လဲဒါလေးကကုန်ကြစိတ်များတယ်ဟာကုန်ကြစိတ်တွေပုံများတယ်ဆိုတော့ကိုယ့်အိတ်ထဲကနေထုတ်နေရတာဆိုတာမျိုးမြင်ရတာပေါ့ဗျာအဲ့လိုမျိုးဖြစ်နေဘတ်ဂျက်လေးခွဲထားမှာပေါ့မှန်အဲ့ဒါမျိုးလို့ဘတ်ဂျက်လေးခွဲထားပြီးတော့ဒါကတော့သူ့ရဲ့ income သူ့ income ပေါ်ရနေပြီးမှသူ့ကိုပြန်ပြီးတော့ပြုပြင် moment ထိန်းသိမ်းတဲ့စီလေးဆိုတာမျိုးရှိစိန်ကောင်းတာပေါ့ကျွန်တော်အနေနဲ့လည်းဒါဆိုအားရှိတာပေါ့ဗျာဟိုတစ်ခါကြီးကြောက်လို့ရှိရင်လည်း customer ကိုလာ machine owner ကိုတက်ညာပြီးတော့ကျွန်တော်တို့ကလည်းချိုးချင်ချွေတာပြီးလောက်ရတာလေးရှိတယ်အဲ့လိုမျိုးတွေတချို့အားလေးကြတော့လေဟိုကောင်းမွန်လေးတုံးကျင်တာပေါ့နော်အဲ့တော့ပြောချင်တာကဒီနေရာမှာပါလဲဆိုတော့စက်ကဟိုမှာကျွန်တော်တို့ကဒီတွေ့ရတဲ့အတွေ့အကြုံတစ်ခုကအဆက်တစည်းကသူကအလုံးမလုပ်သေးပါဘူးတဲ့အလုံးမလုပ်သေးပါဘူးလုပ်ငန်းခွင်လည်းမဝင်သေးဘူးပေါ့လုပ်ငန်းခွင်ဝင်တော့မှာပဲဒီပြည်ဝင်ထိန်းသိမ်းခြင်းပေါ့စီလဲခြင်းဖြစ်တာလဲခြင်းဆိုတဲ့ကိစ္စကြီးသူလုပ်မယ်လို့သူပြောတယ်တိုးတော်လည်းပဲသူကလုပ်ငန်းဝင်မဝင်တော့လည်းပဲသူကဒီကို channel မှာကိုအဝင်ဝိုင်းလေးမှာဟိုဟာလေးလုပ်မယ်တရားလေးလုပ်မယ်မြောင်းလေးတူးမယ်စပြဒါလေးလုပ်တာလေးတော့ရှိဆက်ရွှေ့ခြင်းလဲရွှေ့မယ်ပေါ့ဗျာနေရာရွှေ့မယ်အထိုင်ချမယ်စပြဒါမျိုးလုပ်တာကြီးတိုးတော်အဲ့မှာကျွန်တော်စစ်ဆေးမှုရတွေးရှိတော့ hydraulic စီကအမတန်ညံ့ဟုတ်ကဲ့အမတန်ညံ့ contamination ကလည်းအတော်လေးကိုညဉ့်ညမ်းနေတာကိုတွေ့ရတဲ့ခါကျတော့ဘာဖြစ်လဲဆိုတော့အဲ့ဒီစက်ရဲ့ဒီစီရဲ့ဟိုဟာကကျွန်တော်တို့ဘူးတဲ့ထည့်ပြီးတော့ကျွန်တော်နေအောင်ထောင်ကြည့်ရင်တော့မှနေထိုးမပေါက်တော့ဆိုတော့အဲ့အခြေအနေကြီးဖြစ်နေအဲ့တော့ကိုကြီးဒါဆိုလို့ရှိရင်တော့ဒီဟာကသိမသိလေတော့ဘူးစက်ဒါလို့ရှိရင်တော့လဲပြီးအသုံးပြုသင့်ပါတယ်ပေါ့ကျွန်တော်တော့အကြံပြုတယ်ပေါ့နော်ရတယ်ကျွန်တော်စက်ကအသုံးမပြုသေးဘူးဒီမှာပဲရှိသေးတယ်ဆိုတော့မေးသုံးတယ်ပေါ့ဗျာမေးသုံးပြီးတော့ဟိုနားလုတ်ဒီနားလုတ်ပေါ့မြောင်းလေးတူအစဖြစ်ဒီလိုလုပ်နေတနေ့ကျတော့စက်ကတခါလေးစက်ကကောင်းသွားတယ်တဲ့အပြီးရင်ဘုံနဲ့ချလို့မရတော့ဘူးအန်းလည်းလုပ်လို့မရတော့ဘူးတဲ့ဟာအဲ့ဒါဆိုလီဗာလုံးများဖြစ်တာလားဆိုတော့အဲ့လိုလည်းမဟုတ်ပြန်ဘူးတော့ကြောက်ကောင်းသွားပြန်ပြီပေါ့ဒါမျိုးနဲ့သူကပြောနေအဲ့ဒါဆိုတော့မဟုတ်တော့ဘူးအဲ့ဆိုကျွန်တော်လာစစ်ပေးပါမယ်ပေါ့တော့စစ်တော့ထိုးလေးကောင်းပြီဟုတ်တယ်သူကကောင်းကျင်လဲကောင်းတယ်အပြီးရင်တော့ကြာမကောင်းတော့မမှန်တော့ပဲနဲ့တော်တော်ကိုလေးသွားပြီးတခါကြီးရက်သွားဆက်ကအဲ့လိုဖြစ်သွားတယ်အဲ့ဒါကျွန်တော်ဒါမဲ့ကျွန်တော်စနိုးရတဲ့အချိန်မှာတော့ဘာဖြစ်လဲဆိုတော့ပန့်တန်ရဲ့ဟာလာအတန်ချမ်းချမ်းထွက်လာတာကကျွန်တော်နောက်တစ်ထပ်မနိုးရဲလောက်ဖြစ်တယ်ညီးတယ်လို့မျိုးထွက်လာဟာဒါဆိုရင်တော့တည်ကြပြီပန့်မှာတော့ပြဿနာရှိနေပြီပေါ့ဟာပန့်မှာပြဿနာဒါဆိုရင်တော့ကျွန်တော်တို့ကကဲအကိုကြီးကျွန်တော်ပန့်ချပြီးစစ်မှာရတော့မယ်ပေါ့နော်ပန့်ချပြီးစစ်မှာရတော့ဆိုโอเคစစ်မယ်ပေါ့ဒါနဲ့ဖြုတ်ဆက်ရှိရဖြုတ်ပြီးတော့โอเคကျွန်တော် drain ဖောက်
drain pop ပြီးတော့ကျွန်တော်စီဒီအကုန်လုံးလဲမယ်ပေါ့စီထုတ်လဲထုတ်အောင်ပန့်ချတဲ့အခါကျတော့ drain pop ကြည့်တော့ drain မကြတာ drain မကြလာဘူးဆိုတော့ drain ဆိုတာတက်အောင်မှာ drain ရှိတယ်ဗျာကျွန်တော်တို့ကပန့်ရဲ့ section line မှာ drain ရှိတယ်အဲ့တော့ကျွန်တော်ကလည်းပဲအဲ့ပန့်ရဲ့ဟာလာ section line က drain ကိုပဲကျွန်တော်ဖောက်တဲ့ခါကျတော့ကြည့်ရမလားကောင်းကောင်းဟာဒီ flow နဲ့ဒါကြတာနင်းလာကြီးလားပေါ့ညီလေးရလို့တဲ့တို့ကျွန်တော်ညီလေးဥစားဖွင့်တန်ကြီးဖွင့်ကြည့်ရဆိုအခုတန်ကြီးအဆင်ပြေတယ်တဲ့ဟိုစီရန်လည်းတော်တော်ပမာဏများနေသေးတယ်ဟာဒါဆိုရင်တော့ကြတာအမတန်နဲတယ်ကွာကဲအဲ့ဒါဆိုမထူးတော့ဘူးသူကဖောက်လဲဖောက်ချရမယ်ဟလာ drain ကလည်းပန့်လည်းဖြုတ်မှာပဲဖြစ်တဲ့အတွက်ကြောင့်မလို့မထူးတော့ဘူး session strainer ကိုဖြုတ်လိုက်တော့ဆိုတော့ session strainer ကိုဖြုတ်တော့မှနေကြတာအဲ့ session strainer မှာပိတ်နေရပါ yes correct အဲ့တော့ session strainer မှာပိတ်ပြီးတော့အပေါ်မှာကြည့်လိုက်ကော slant နေဟာလုံးဝပိတ်ဆို့ပြီးတော့အဲ့ဒါအကြည့်အရွှဲတွေနဲ့ဟာအမတန်ကို ugly ဆန်လောက်အောင်ကိုတွေ့ရတယ်ပေါ့နော်တွေ့ရတယ်ဆိုတော့ဟာဒါတော့တော်တော်ပဲအဲ့တော့အခုကျွန်တော်ဒီဟို machine owner ပြအခုဒီမှာကြည့်ဖြစ်နေတဲ့ဟာဒါအဲ့တော့အခုကျွန်တော်ဒီစီလဲဖို့ကျွန်တော်ပြောခဲ့ဘူးတယ်အခုလည်းဆက်မသုံးသေးဘူးဆိုတော့မလဲပဲနဲ့ဒီလိုထားတယ်အဲ့တော့ဒီမှာဒီစီကပိတ်သွားတဲ့အတွက်ဒီ strainer ပိတ်သွားတဲ့အတွက် span မှာဒီလိုစီငတ်ချင်းဆိုတဲ့ဟာလာကျွန်တော်တို့ပြဿနာဖြစ်လာတယ်အဲ့ဒါကြောင့်မလို့ပတ်အတန်ကြမ်းထွက်လာအဲ့တော့ဒီစီကမဝင်နိုင်တဲ့အတွက်လိုအပ်တဲ့ flow ကအပြင်ကိုမထွက်နိုင်တော့ပါဘူးမထွက်နိုင်တော့တဲ့အတွက် operation ကဘာဖြစ်လဲမမှန်တော့ဘူးရက်သွားတာမျိုးမလုံလောက်တဲ့ operation ဖြစ်သွားတာမျိုးဖြစ်သွားတာပါကိုအဲ့တော့ကျွန်တော်ပန့်တော့ဖြုတ်ကြည့်ရလိမ့်မယ်ထင်တယ်ပန့်ခွဲကြည့်ရမယ်ထင်တယ်ဆိုတော်သေးတာကအဲ့ပန့်ကဘာမှမဖြစ်တော့ဘူးမဖြစ်သွားဘူးကံကောင်းတာအဲ့တော့ဘာဖြစ်လဲဆိုတော့ဒီဥစ္စာကသူတို့ကလည်းပဲကျွန်တော်ဟိုဆိုတော့ဗောနော်ကျွန်တော်အများတန်းဟိုဆိုတော့ဗောနော်အသုံးပြုနေတဲ့ customer တွေဖြစ်တော့ပြောတဲ့အတိုင်းလေးတော့သူတို့လိုက်နာပြီးလောက်ကြအတန်ကြရင်ရက်ပါဟိုပုံမှန်မဟုတ်တဲ့အခြေအနေဆိုလို့ရှိရင်ရက်ပါဆိုတဲ့အတိုင်းသူတို့လည်းရက်လိုက်နိုင်တယ်ပေါ့ဗျာရက်လိုက်နိုင်တဲ့အတွက်ကြောင့်မလို့ကျွန်တော်စိုးရတဲ့ပြဿနာမဖြစ်ခဲ့ဘူးပေါ့နော်မဖြစ်ခဲ့ဘူးအဲ့တော့တိုးတော့ကျွန်တော်တို့ကဒီ filter တွေ C တွေတော့ကျွန်တော်လဲလိုက်ရတယ်ဒီ contamination control ကအမှန်တန်လေးကိုရေးကြည့်ပါတယ်ဆိုတော့ C ကကျွန်တော်တို့သုံးဆွဲနေတဲ့ hydraulic filter ဒီကျွန်တော်တို့5 micron စစ်ပေးထားတယ်5 micron ဆိုတာကျွန်တော်တို့မျက်စိနဲ့မမြင်နိုင်တော့ကွန်မင်းဆိုလည်းသိတဲ့အတိုင်းပဲအဲ့တော့မျက်စိနဲ့မမြင်နိုင်တော့တဲ့ဒီအမှုအမွားကကျွန်တော်တို့ကြည့်လိုက်ရင်ဒီ hydraulic C ဒီတန့်ပြီးတော့ကြည်နေရမယ်လို့အဓိပ္ပာယ်ရဟုတ်တယ်နော်အဲ့ဒါရောအချိန်တွေအခုဟာတန့်ပြီးကြည်နေတဲ့အချိန်တွေမဟုတ်ပဲနဲ့ဘာဖြစ်လဲဆိုတော့ဒီဟို contamination တွေများပြီးတော့ပိတ်မောင်ပြီးတော့အဲ့လိုမျိုးနေထိုးတောင်မပေါက်တဲ့အချိန်တွေဖြစ်နေတယ်ဆိုတော့ဒါဒီလဲတဲ့အချိန်တွေပါလဲကိုလဲရမယ်အချိန်တွေပါလို့ဒါကျွန်တော်တို့ရဲ့ဟာကျေးဇူးရှင် customer ကြီးကိုလည်းကျွန်တော်ဒီကနေတိုက်တွန်းချင်ပါတယ်အဲ့တော့ပြောချင်တာကဒီ C ဒီ filter ရဲ့တန်ဖိုးထက်ပုံမကြီးကျယ်တဲ့ပုံမကြီးမားတဲ့ငွေကုန်ကြေးကြများမှုတွေဖြစ်သွားစေနိုင်ပါတယ်အဲ့တော့ပြောချင်တာကဒီအခက်မသိလို့များဒီထဲမှာရှိတဲ့ဟာလာကျွန်တော်တို့ကိုလုံးကြီးဟာလာ piston block bar blade စသဖြင့်အဲ့ဒါတွေများကျွေးမပျက်စီးသွားတယ်ဆိုလို့ရှိရင်သိရနဲ့ချီပြီးကုန်နေပါတယ်ပေါ့နော်အဲ့ဒါကြောင့်မလို့ဒီ lubricating နဲ့ဒီဟိုကျွန်တော်တို့ filter လေးရဲ့ကုန်ကြစိတ်ကိုမငဲ့ကွက်ပဲနဲ့ဒါလေးကိုဆွမ်းနာကျွန်တော်သူ့ကိုအလုပ်ခိုင်းတဲ့ဟာလာသူ့ရဲ့အဝင်ငွေလေးကိုစုထားပြီးတော့ဒါလေးကိုအချိန်မှန်နဲ့လဲပေးရင်တော့ကောင်းမွန်ပါမယ်လို့ကျွန်တော်အကြံပြုချင်ပါတယ်မှန်ပါတယ်ကိုဒီဟိုပါ regular maintenance ပေါ့နော် regular maintenance ကအရင်အရေးကြီးတာပေါ့အခုနကကိုပြောတဲ့အချက်ဆိုရင်အခုနပြောလို့ကြိုတင်ဒီ preventive maintenance လုပ်နိုင်လို့ဒါနည်းနည်းလေးပြောရအချိန်မီသွားတာပေါ့နော်တကယ်လို့ဒါဒီဟာကြီးဆက်ပြီးစက်ကုတ်ဒီတိုင်းအသုံးပြုပြတဲ့ဆိုရင်လည်းဒါပွင့်လင်းပြောရင်ဒီထက်ပိုပျက်စီးမှာပေါ့အခုနပြောတဲ့ main band inner parts တွေပိုလို့ပျက်စီးတာတွေဖြစ်နိုင်တယ်ပေါ့နော်နောက်တစ်ခုကခုနဒီစောစောကစီကုန်ကြစိမ့်နဲ့သူ့ရဲ့ဆက်ပြင်ရမယ့်ကုန်ကြစိမ့်နဲ့ဆိုရင်တအားกว่าသွားမှာပေါ့အဲ့လိုမျိုးအဲ့ဆိုတော့တကယ်ကြတော့ဒီနိုင်ထားပါတော့ hydraulic ဆိုနိုင်2000လဲမယ်ဆိုနိုင်2000တေချာစစ်ဆေးမှလဲပေါ့နော်ဒါပေမဲ့2000တဲ့စောပြီးလဲရတဲ့အခုနလိုဟို error တစ်ခုဖြစ်နေပေါ့ဗျာပိတ်နေတယ်ပြုတ်နေတယ် contamination ရှိနေရင်တော့ချိုလဲပေါ့အဲ့လိုမျိုးအဲ့ဒါလေးကို CO ပုံမှန်လဲလိုက်တယ်ဒီ filter တွေကိုပုံမှန် use ဆိုင်လိုက်တဲ့အတွက်ဒီဆက်ရဲ့ဆက်ပစ္စည်းတွေပေါ့ကျန်တာတွေမပျက်စီးတော့ဘူးပေါ့မပျက်စီးတော့ဘူးဟုတ်ကဲ့ဟုတ်ဒါဆိုကြီးကျယ်ခန္ဓာတဲ့ဟိုကြီးကျယ်တဲ့ဟိုအရန်ကို serious ဖြစ်တဲ့ပျက်စီးဆုံးရှုံးမှုမရှိတော့ဘူးပေါ့ပုံစံမျိုးနေသွားတာပေါ့နော်ဟုတ်ကဲ့ပါ